ေပုံချပါစေ။ခရစ်တော်နာမ၌ရောက်တိုင်းကိုမင်္ဂလာပါလို့ကျွန်တော်လို့ဆက်ပါတယ်။အားလုံးကလည်း Happy New Year လို့ကျွန်တော်တခါလေးလို့ဆက်ပါတယ်။ကြားခင်ရကျွန်တော်တို့ဘုရားအင်းကောင်းပြပါတယ်။ကျွန်တော်တို့ကိုမြဲတမ်းဒီဆိုင်လမ်းပြဖို့ဆောင်ပေးနေတဲ့ဘုရားသခင်ဖြစ်ပါတယ်။နောက်တစ်ပါးတောင်းဝင်ရှိရဲ့တောင်းခံစရာဆရာတော်ကြောင့်လည်းကျေးဇူးတင်တယ်။အဲ့ဒါသူပြောတယ်လို့နော်။2023ရဲ့ဘုရားဆုံးအပတ်မှာကျွန်တော်ကိုမြန်မာနောက်ပတ်တော်ဝင်လာပြပေးတာပါကျွန်တော်တကယ်ပဲကိုယ်ကိုဆရာဖြစ်တယ်ဒီမှာရှိတဲ့ဒီကမ္ဘာမှာရှိမှာပြခင်နောက်ပတ်တော်ကိုဒုတိယအကြိမ်ပါတော့ပြန်လည်းဝင်လာပြရတာလည်းပြခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ဒီတစ်ပတ်မှာဒီဘုရားဆင်ခြင်ဖို့အတွက်ကျွန်တော်ဒီတစ်ပတ်လုံးတော့ကျွန်တော်ဆင်ခြင်ထားတဲ့နောက်ပတ်တော်ကကျန်နေရပါတယ်တို့တန်ချန်ခန်းကြီး29ပိုင်းရဲ့ဆက်ရှိဖြစ်ပါတယ်ကျွန်တော်လည်းအားလုံးယဉ်ကျေးပြီးသားနောက်ပတ်တော်ဖြစ်နေပြီနော်တို့တန်ချန်ခန်းကြီး29ပိုင်းရဲ့ဆက်ရှိကျွန်တော်ရောက်ကျွန်တော်ဒီဘောမတဲရောက်ပြီးတော့ဖျားခင်နောက်ပတ်တော်ဒီဘောဖတ်ချရအောင်ပြီးစုကောင်းချရာဖြစ်စားဖို့ကြရအောင်ပြာတဲ့တော်မရှိရင်တို့တို့ရဲ့အကျိုးနဲ့ပြချရင်တရားတော်ကိုစောင့်တော်သူကမိသားရှိမြတ်တော်ရှင်ဘာကြီးစိုးတော်ကိုချီးမွမ်းပါတယ်။အခုချိန်မှာသာသမီတို့ဟာဘဝရဲ့ဘတ်တော်ကိုဆင်ခြင်ပြီးနှလုံးသွင်းလျက်ဘုရုပ်ကိုဝုပြကြမှာဖြစ်တယ်။သာသမီတို့နဲ့တူကိုရောပါရှိနေတဲ့အတွက်ကြီးစိုးတော်ကိုချီးမွမ်းတယ်။နှုတ်ဘတ်တော်ကိုလည်းအခုချိန်မှာကိုရောရဲ့အလိုတော်အတိုင်းကိုရောနားလည်ဆင်ခြင်တဲ့အတိုင်းသာသမီတို့နားလည်ဖို့လုံကလမ်းပြပို့ဆောင်ပါမိကြောင်းသခင်ခရစ်တော်နာမကိုမြေပြင်ဆုတောင်းစကတ်အနံ့ပါတယ်ဘုရားသခင်။အာမင်။ကြီးစိုးတင်ပါတယ်အားလုံးပြန်ထိုင်ရအောင်။ကျွန်တော်တို့နဲ့အမြဲတမ်းရင်းနှီးနေတဲ့ကျမ်းပိုက်ဖြစ်ပါလိမ့်မယ်နော်တုတ်တန်ချန်ခန်းကြီး29အပိုင်ငယ်18ဆိုတာကျွန်တော်လဲအိုးငငယ်ကလေးကနေခဏခဏကြားဖို့တဲ့ကျမ်းပိုက်ဖြစ်တယ်ဒီကျမ်းပိုက်အားဖြင့်ဆရာသမားတွေခဏခဏဝင်ကားတာကျွန်တော်နားထောင်ခဲ့ရဖို့တဲ့ကျမ်းပိုက်ဖြစ်တယ်ပြီးခဲ့ပတ်ကဆရာတော်ကြားကျွန်တော်ကိုအစောကြီးပြောပါတယ်ဆရာမိုင်းနောက်တစ်ပတ်မှာဆရာဝင်ကားပေးပါလို့ပြောတဲ့အခါမှာကျွန်တော်ကောင်းတဲ့မှာနှစ်သစ်မှာဒီအသင်းတော်မှာရှိတဲ့ယုံကြည်သူတွေကိုကျွန်တော်ပြောချင်တဲ့အရာဘုရားသခင်ကဘာဖွင့်ပြလဲဆိုဒီနှုတ်ဘတ်တော်ဖွင့်ပြတယ်တုတ်တန်ချန်ခန်းကြီး29ပိုင်းငယ်18ကိုဖွင့်ပြတဲ့အခါမှာအရင်တော့ကျွန်တော်ကြားခဲ့ဘူးတဲ့အရင်တော့ကျွန်တော်ခွန်အားယူခဲ့ဘူးတဲ့ပုံစံနဲ့ကျွန်တော်သတိရတာဖြစ်တယ်ဘာလို့လဲဆိုစံစာကိုကျွန်တော်ဒီနှုတ်ဘတ်တော်ကိုကျွန်တော်ယူပြီးတော့ကျွန်တော်ဆူတောင်းပြီးဘုရားသခင်ဖွင့်ပြမှုနဲ့အတူနှုတ်ဘတ်တော်ကိုအများကြီးပြန်လေ့လာတဲ့အခါမှာဒီကြမ်းချက်ကတဲ့အံဩဆရာနဲ့အတူဝမ်းနေဆရာကျွန်တော်ပြန်တွေ့ရတာကအသုံးအများဆုံးနဲ့အဓိပ္ပာယ်ဖွင့်တာအများဆုံးကြမ်းပိုက်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့လာတယ်ကျွန်တော်အရင်တော့ကြားဖူးတဲ့ဆရာတွေဒီနှုတ်ဘတ်တော်ကိုယူပြီးတော့ကျွန်တော်တို့ခွန်အားပေးတဲ့ညီကိုမောင်နှမတွေကဘလို့ခွန်အားပေးလဲဆိုရင်အခုလိုနှစ်သစ်တွေမှာတို့ဝင်ကားတက်တယ်ဗျာဒိတ်တော်မရှိရင်လူတို့ဒီအကျိုးနဲ့ဖြစ်ကြ၏ဆိုပြီးတော့သူတို့နဲ့တိတ်ပဲဖွင့်ပါတယ်အဲ့ဒီမှာကျွန်တော်တို့မာယင်းဆိုတာကျွန်တော်နားလေလာတဲ့အရာတွေမြောက်များဆိုတာကျွန်တော်တွေ့ရတယ်အဲ့ဒီဒီနှုတ်ကပတ်တော်ကိုပဲမြောက်များဆိုတာသုံးပြီးတော့သူတို့ကြိုက်တယ်လို့เนาะသူတို့ရဲ့ပြောချင်တဲ့အရာကိုဆွဲပြီးတော့အနေတိတ်ပဲဖွင့်နေတာတွေကျွန်တော်တွေ့ရတယ်ဝန်내ဖွယ်တိတ်ဆိုင်ဆိုတာပဲကျွန်တော်ဒီမှာရှိတဲ့ယုံကြည်သူတွေကိုဒီ2023မှာเนาะကျွန်တော်ဝင်ရမယ်လို့ကျွန်တော်ပထမဆုံးရလိုက်တဲ့ idea ကအဲ့ဒီမားတဲ့ပုံစံဖြစ်နေတယ်ဒီမှာရှိတဲ့ယုံကြည်သူတွေကျွန်တော်တို့အရောက်စတိုင်း2023အတွက်ဘယ်လိုယူပါယုံနေထားမလဲဆိုပြီးတော့ကျွန်တော်ဒီဟာသွားသတိရတာဖြစ်တယ်ဒါပေမဲ့နှုတ်ဘတ်တော်ကိုကျွန်တော်ခဏနေဆက်ကြည့်သွားမှာဖြစ်တယ်နော်နှုတ်ဘတ်တော်ကခဏချမ်းပိုက်ကကျွန်တော်တို့တွေးနေကြပုံစံအတိုင်းမဟုတ်ဘူးဆိုတော့ကျွန်တော်ပြန်တွေးရတယ်ဒီချမ်းပိုက်ကိုကျွန်တော်ယူပြီးတော့ကျွန်တော်ဘယ်လိုဝင်ကားလေးရှိတယ်လဲဆိုရင်ကျွန်တော်ဘယ်လိုခွန်အားယူလေးရှိတယ်လဲဆိုရင်ဗျာဒိတ်တော်လို့ပြောတဲ့အခါဘာလို့လဲဆိုရင်ပေါ်မှာကျန်းစာမှာတော့ဆရာယုဒတန်ရဲ့ဘာသာပြန်ခြင်းအားဖြင့်တိတ်ဟိုအတိတ်ပဲလွဲဆရာတိတ်မရှိဘူးဘာလို့လဲဆိုရင်မြန်မာကျန်းစာမှာတော့ဗျာဒိတ်တော်မရှိရင်ဆိုပြီးတော့ဗျာဒိတ်တော်ဆိုပြီးတော့ပြောထားတယ်ဒါပေမဲ့တချို့ဘာသာပြန်နေမှာဆိုရင်ဒီအရာကိုသူတို့ဘလို့အတိတ်ပဲယူကြတယ်လဲဆိုရင်ယူပါယုံเนาะဒီမှာပန်းတိုင်းနောက်ပြီးတော့ဒီ project စီမံကိန်းတွေအနေနဲ့သူတို့တွေယူကြတယ်ဆိုသူတို့အမြင်မှာဒီကျန်းစာသူတို့ဘလို့အတိတ်ပဲဖွင့်လဲဆိုရင်ယူပါယုံမရှိဘူးဆိုရင်ပန်းတိုင်မရှိဘူးဆိုရင်เนาะနောက်ပြီးတော့စီမံကိန်းမရှိဘူးဆိုရင်အစီအစဉ်မရှိဘူးဆိုရင်က
ကျွန်တော်တို့အဖွဲ့အစည်းကျွန်တော်တို့လူတွေနောက်ကျွန်တော်တို့ယုံကြည်သူတွေဟာပျက်စီးမယ်လို့သူတို့နားလည်လာကြလို့ဖြစ်တယ်ဒီနှုတ်ပတ်တော်အဲ့ဒီလိုပြောနေတာမဟုတ်ဘူးဘာလို့လဲဆိုတော့ဒီအချောင်းရင်းရဲ့အတိတ်ဘဝဘာဖြစ်လို့အဲ့လိုဖြစ်ရလဲဆိုရင်လည်းကျွန်တော်အားလုံးသိပါတယ်နော်အာလူတွေကျွန်တော်တို့ကချမ်းစာကိုလေ့လာတဲ့အခါမှာဟိုအတိတ်ဘက်တစ်ခုချင်းစီကိုကျွန်တော်တို့တွေအရန်အသိစိတ်သွားပြီးတော့အရန်ခွဲချမ်းပြီးအတိတ်ပဲဖွင့်တဲ့အခါအမျိုးဖြစ်တတ်တယ်။ဒါပေမဲ့ဘုရားသခင်နှုတ်ပတ်တော်အတိုင်းနှုတ်ပတ်တော်ကနေမလွယ်ဘူးဆိုရင်တော့ဘုရားရဲ့နှုတ်ပတ်တော်တစ်လုံးချင်းစီတိုင်းကိုလေ့လာတာအရင်ကောင်းပါတယ်။ဒါပေမဲ့တစ်လုံးချင်းစီတိုင်းကိုကျွန်တော်တို့ခွဲချမ်းလေ့လာပြီးတော့ကိုလိုချင်တဲ့ပုံစံဆွဲလိုက်တဲ့အခါမှာဘုရားရဲ့နှုတ်ပတ်တော်ဟာကျွန်တော်တို့တနည်းအားဖြင့်အလွယ်သုံးသလိုဖြစ်သွားတတ်တယ်ဆိုတော့ကျွန်တော်ပြောပြချင်တယ်။ဘုရားရဲ့နှုတ်ပတ်တော်ဟာအတိတ်ပဲအများကြီးရှိတယ်သူရဲ့အလိုတော်အတိုင်းသူတည်စေခြင်းတဲ့အတိုင်းကျွန်တော်နားလည်ဖို့ရန်ရည်ကြည်တယ်ဆိုတော့ကျွန်တော်ပထမဆုံးအနေနဲ့ပြောချင်တယ်ဆိုတော့လာပြီအခုကျမ်းပိုက်ထဲကိုကျွန်တော်ပြန်သွားတဲ့အခါမှာဗျာဒိတ်တော်မရှိလင်းဆိုပြီးတော့ဒီမှာပထမဆုံးချက်နဲ့ကျွန်တော်တွေ့ရတယ်အဲ့ဒီဗျာဒိတ်တော်လို့ကျွန်တော်ပြောတဲ့အခါမှာကျွန်တော်ဘယ်လိုနားလည်ရလဲဆိုရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့ Prophet တွေအားဖြင့်သူဘုရားရဲ့လူတွေကိုဘုရားကပြောစေခြင်းတဲ့ message သူ့ရဲ့အကြောင်းကိုပြောခြင်းတွေဖြစ်တယ်နော်အဲ့ဒီအရာတွေမရှိရင်လူတွေပျက်စီးမယ်လို့ပြောတာဖြစ်တယ်။ဒီယောဟန်1ကနေအခန်းကြီး1ကနေ9မှာဆိုရင်ဒီဗျာဒိတ်တော်ဆိုတာသခင်ခရစ်တော်ကိုပြောတာပဲဖြစ်တယ်။ဆိုတော့ဒီမှာကျွန်တော်ကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့တတိပေးခြင်းနဲ့ကျွန်တော်တို့အရောက်စတဲ့အသက်တာမှာဒီလောကမှာအသက်ရှင်နေတုန်းမှာဗျာဒိတ်တော်ဒီဟူသောသခင်ခရစ်တော်ကျွန်တော်အသက်မှာအသက်တာမှာမပါမသွားဘူးဆိုရင်ကျွန်တော်တို့ဟာပျက်စီးမှဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တယ်ဒီအသက်ရှင်နေတုန်းမှာဖခင်သခင်သိစေခြင်းနဲ့သူ့ရဲ့ဗျာဒိတ်တော်ဗျာဒိတ်ဆိုတော့တနည်းတော့တနည်းအားဖြင့်ကြည့်မယ်ဆိုရင်ဖခင်ကနေလူတွေကိုပေးတဲ့ဒီအကြောင်းအရာတစ်ခုဖြစ်တယ်လူမျိုးတစုအတွက်နိုင်ငံတစ်နိုင်ငံအတွက်ဒီမှာကျွန်တော်တို့အတွက်အရေးကြီးဆုံးဗျာဒိတ်ကပါလဲသခင်ခရစ်တော်ဖြစ်တယ်လူသားတွေကိုဖခင်သခင်သိစေခြင်းနဲ့အကြောင်းအရာကသူ့ရဲ့သားတော်အကြောင်းဖြစ်တယ်သခင်ခရစ်တော်ဟာပြီးခဲ့တဲ့ AD 30လောက်မှာတလောကလုံးအတွက်ကျွန်တော်တို့အတွက်မိတ်ဆွေအတွက်ကျွန်တော်အတွက်နော်လူမျိုးအားလုံးအတွက်နိုင်ငံသားတွေအားလုံးအတွက်လဝါကားတိုင်းပေါ်မှာအပြည့်ရဲ့အကျွေးပြီးခဲ့ပြီဆိုတော့ဗျာဒိတ်တော်ဖြစ်တယ်သခင်ခရစ်တော်ဖြစ်ပါတယ်အဲ့ဒီသခင်ခရစ်တော်ကိုယခုအချိန်မှာကျွန်တော်တို့လက်ခံထားခြင်းမရှိဘူးယုံကြည်ထားခြင်းမရှိဘူးကိုးကွယ်ခြင်းမရှိဘူးဆိုရင်တေချာတယ်ကျွန်တော်ဟာပျက်စီးမှဖြစ်တယ်ဗျာဒိတ်တော်မရှိရင်လူတို့ဟာပျက်စီးတယ်ဆိုတဲ့အတိုင်းကျွန်တော်ပျက်စီးမှဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တယ်အဲ့ဒီဗျာဒိတ်တော်မရှိတဲ့ကာလကိုကျွန်တော်ဣသရေလသမိုင်းမှာဣသရေလလူမျိုးတွေရဲ့သမိုင်းမှာကြည့်တဲ့အခါမှာဖြစ်ခဲ့ဘူးတယ်ဓမ္မရာဆိုရင်ပထမဆောင်ခန်းကြီး3ငယ်1ကိုကျွန်တော်ကြည့်တဲ့အခါမှာရှမွေလဓမ္မသူငယ်ရှမွေလသည်အေလိရှိတွင်ထာဝရဘုရား၏မှုတော်ကိုဆောင်ရွက်လက်နေ၏တဲ့ဒုတိယပိုင်းမှာဆိုရင်ထိုကာလ၌ဘုရားသခင်နှုတ်ကပတ်တော်သည်နေပါ၏ထင်ရှားသောယူပါယုံမရှိဘူးတဲ့ဒါဣသရေလသမိုင်းမှာဖြစ်တယ်နော်ဣသရေလသမိုင်းမှာတကယ်ပဲဘုရားသခင်ရဲ့နှုတ်ကပတ်တော်မရှိတဲ့နေပါတဲ့ကာလဗျာဒိတ်ယူပါယုံမထင်ရှားတဲ့ကာလဆိုတာရှိခဲ့ဘူးတဲ့အဲ့ဒီအချိန်မှာသူတို့ရဲ့အသက်တာဟာဖြစ်ချင်တိုင်းဖြစ်နေကြတယ်သူတို့အသက်တာဟာဘုရားလိုချင်တဲ့ပုံစံမဟုတ်ဘူးသူတို့အသက်တာဟာပတ်ဝန်းကျင်မှာတကယ်ပဲပုံသက်တည်ကောင်းမဖြစ်ဘူးဣသရေလလူမျိုးတွေဟာမြောက်များဆိုတော့အဲ့ဒီကာလမှာပျက်စီးကြရဆိုတော့ကျွန်တော်တွေ့ရတယ်ဒီဓမ္မရာဆိုရင်ပထမဆောင်ခန်းကြီး3ငယ်1မရောက်ခင်ဓမ္မရာဆိုရင်မတိုင်ခင်မှာဆိုရင်တရားသူကြီးမဆာကျွန်တော်တွေ့ရတယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်နောက်ထင်ရှားတဲ့ယူပါယုံဟာဣသရေလသမိုင်းမှာတော်တော်ကြာကြာကိုဟိုတိတ်ဆိတ်သွားခဲ့ဘူးတဲ့ဒီတရားသူကြီးတွေအများကြီးရှိတယ်နော်ရှန်ဆုံတို့ကီတောင်တို့နောက်ဆုံးဒေဘောရာလက်ထက်နော်ဒေဘောရာလက်ထက်ကနေအခုကျွန်တော်တွေ့ရတဲ့ဒီဓမ္မရာဆိုရင်ပထမဆုံးခန်းကြီး3အထိအဲ့ဒီမှာဆိုအေလိဖျားရဲ့လူကအေလိဖြစ်တယ်အဲ့ဒီဂျားထဲမှာထင်ရှားတဲ့ယူပါယုံဆိုတာမရှိခဲ့ဘူးတဲ့ဖျားသခင်ရဲ့ဒီနှုတ်ကပတ်တော်လဲနေပါတယ်ဆိုပြီးတော့ကျွန်တော်တွေ့ရတယ်အဲ့ဒီချိန်မှာသူတို့ရဲ့ဝิญဉ်ပိုင်းဆိုင်ရာအထူးသဖြင့်အေလိရဲ့သားတွေကိုကြည့်မယ်ဆိုရင်တကယ်ပဲဝမ်းနည်းစရာစိတ်ပျက်စရာကောင်းတယ်အေလိရဲ့သားနှစ်ယောက်ဟာဗိမာန်တော်မှာလည်းသူတို့တွေကြိုက်တယ်လို့အသက်ရှင်တယ်ဗ
Bima no piat ke ye no kubat jaw le turu de ah na ma thong no bu. Pawin chin nai ngan ni ma le phaya ye boun daw ko chung sha sia de be turu de yu la pi lo naw song turu mita su le pyat si de Israel nai ngan le tu mya ye let the yauk twar. Phaya thakin ya di padin yin tit ta daw le tu mya let the ko yauk twar. Da adik ka raw phaya ye no kubat jaw phaya ye no kubat jaw ne pa de kala ma turu de atet shin khe cha lo phit de. ဒါကြောင့်ဘုရားသခင်နှုတ်ကပတ်တော်နေပါခြင်းဟာကျွန်တော်တို့အတွက်အင်မတန်မှကြောက်စရာကောင်းတယ်ပျက်စီးခြင်းရှိတယ်ကျွန်တော်တို့အတွက်အကျိုးနည်းခြင်းဖြစ်စေတယ်ကျွန်တော်တို့အတွက်အရှက်ရစရာတွေဖြစ်စေတယ်ဒါဘုရားသခင်ရဲ့နှုတ်ကပတ်တော်နေပါခြင်းရဲ့အနေရည်ဖြစ်တယ်နောက်အာမုတ်နာဂတိကျမ်းခန်းကြီး 8ပါးချင်းကိုပြန်လဲကြောက်ရောက်စေမယ်ဆိုတဲ့နှုတ်ပတ်တော်အဖြစ်ကျွန်တော်တွေ့ရတယ်။အရှင်ထာဝရဘုရားမိန့်တော်မူသည်ကမွတ်သိချင်းဘေးကိုတပြည်လုံး၌ငါဖြစ်စေသောကာလရောက်လိမ့်မည်။အစာခေါင်းပါခြင်းမွတ်သိချင်းဘေးမဟုတ်ရေငတ်ချင်းဘေးလည်းမဟုတ်ထာဝရဘုရား၏အမိန့်တော်ကိုမကြားရသောမွတ်သိချင်းဘေးဖြစ်လိမ့်မည်။လူတို့သည်ထာဝရဘုရားအမိန့်တော်ကိုရှာလျက်ပင်လယ်တစ်ပါးမှသည် အဲ့ဒီကာလဟာကျွန်တော်တို့တတိထားပြီးကြည့်မယ်ဆိုရင်အခုကာလမှာတော့ဖြစ်နေပြီအတင်းတော်တွေရန်အောင်မြင်တယ်အတင်းတော်တွေရန်ကြီးတယ်เนาะအတင်းတော်တွေများစွာရှိတယ်အဲ့ဒီအတင်းတော်တိုင်းမှာဝန်ထဲဆရာကောင်းတာကနှုတ်ကပတ်တော်မရှိတတ်ဘူးဂျေဇုတော်ပဲကျွန်တော်တို့ဆိုရင်ဒီမှာเนาะဘာဖြစ်ဖြစ်နှုတ်ကပတ်တော်ကိုကျွန်တော်မြင်များစွာဒီမှာကြားနေရတော့မှဖြစ်တယ်ကလေးတွေဖတ်ဆိုကြတယ်ကျွန်တော်တို့ ဒီကျွန်တော်တို့ကအဝေးပဲ၄၅မိနစ်တနားရီလောက်ကားမောင်းလာပြီမဲ့ဒီမှာနှုတ်ကပတ်တော်တွေ့ရသေးတယ်ဖျားသခင်နာမသာ၍ဘုံကြီးပါစေမကြခင်မှာဘယ်လောက်ပဲခီးသွားသွားပင်လယ်တစ်ခုနဲ့တစ်ခုဆိုတာကဘာပတ်နေပြီနော်ကဘာပတ်ပြီးတော့ဘာကိုကြားရဖို့လဲဆိုရင်နှုတ်ကပတ်တော်ကြားရဖို့ဒါမဲ့အဲ့ဒီအချိန်မှလည်းတို့နှုတ်ကပတ်တော်ကိုကြားရမှာမဟုတ်ဘူးတဲ့အဲ့ဒီအချိန်ကာလဟာကျွန်တော်တတိထားက
ကျိမဲ့ဆိုရင်နှုတ်ပတ်တော်ထူးမှမပါဘူးတချို့တင်းတော်တွေအရန်အောင်မြင်တဲ့လူတွေတောင်းချီရှိတဲ့သူတို့ရဲ့တရားဒေသနာကျွန်တော်ခါလီနားထောင်ဖြစ်ပါတယ်အများအားတော့မဟုတ်ပါဘူးနားထောင်ဖြစ်တဲ့အခါမှာကျန်းစာတစ်ခါမှမကင်ပဲနဲ့မိနစ်40တနာရီဝင်းကသွားတယ်ဟာတာလေးတွေနဲ့နော်လူတွေနားထောင်လို့ကောင်းအောင် ဒီဝင်းကချင်းရကောင်းပါတယ်သူတို့အတန်ရှင်ယူမယ်ကျွန်တော်အချိန်မှာနှုတ်ပတ်တော်ထက်လိုက်မယ်ဆိုအရန်ကောင်းတဲ့အချိန်ဖြစ်တယ်ဒါပေမဲ့ဝမ်းနဲ့ဆရာကောင်းတာအခုချိန်မှာပင်လေလူတွေဟာနှုတ်ပတ်တော်ကိုကျွန်တော်ထင်တယ်နှုတ်ပတ်တော်ဟာဘုရားသခင်ရဲ့ကျမ်းစာဟာကျွန်တော်ဖို့ဖို့တည်တည်ရလုံးလို့ဖြစ်မယ်လို့ကျွန်တော်ထင်တယ်အခုကျမ်းစာဆိုတာကကျွန်တော်ကြည့်မယ်ဆိုရင်ဘာသာပြန်အများ
song ale, janza ba pi de. Chonu ri pho pho ti ti ya long lo, khana rong wa a li lo, let the rong wa shamwe la nge nge rong wa so yin. Phya khin nok pat do ha ne ba de. Ne ba ro ba pi le, sha de. Yan po ro lu ri ga dan mu ma tha ro. Aku chain le chonu ro ha yan po lo lo pi de. England tamai ngo chi de kha ma London ma ho yin nong wa King James do ma tan khin phit ma tin de. London တမြို့လုံးမှာဒီ Saint Paul Cathedral ဆိုတဲ့ဘုရားကျောင်းတစ်ခုမှာကျမ်းစာအုပ်တအုပ်ပဲရှိတယ်။အဲ့ဒီကျမ်းစာအုပ်ကိုတရားဟောပလင်မှာဒီမှာတန်ကျိုးချီတရားဟောပလင်မှာတန်ကျိုးချီထားရတယ်။အဲ့ကျတော့ London တမြို့လုံးမှာရှိတဲ့ခရစ်ယာန်တွေကကျမ်းစာနားထောင်ဖို့အတွက်အပတ်စဉ်ဘုရားကျောင်းပြည့်နေအောင်လာနားထောင်ကြတယ်။အခု London မှာ England မှာတော့ကြည့်ပါဘုရားကျောင်းတွေအကြီးကြီးပဲလူမရှိတော့ဖះရဲ့နှုတ်ပတ်တော်ကိုကျွန်တော်တန်ဖိုးထားမယ်ဆိုရင်ဒီနေ့ကျွန်တော်တို့ကိုအသက်ပေးတဲ့အရာဖြစ်တယ်ကျွန်တော်တို့အကျိုးကိုဖြစ်စေတဲ့အရာဖြစ်တယ်နှုတ်ပတ်တော်ကိုကျွန်တော်တို့ကျမ်းစာဆိုတဲ့နေရာတကမှာကျွန်တော်တွေ့ပြီးတော့တန်ဖိုးဟိုသူ့ကို
cunau de lilu shootah bom hobo. Di nukubat jago cunau adino ma, jom mida suma, cunau de pobiro piopu pide so cunau selebiro piopu cimar eh, di nukubat jaga, aku cima piade kene cunau rugu, nathang cindala nathang kuen piade kene jisu rokala ma, nathang kuen betah be me maca kene ma di nukubat jago, nathang cimar eh so biro kabale biro shine ma, matu yare cini. Asyik lalui me, so jono biasa cene. Israel lumiori, tetamu apa fikir dulu, nukbat to, syabare kala, no biasa yubayo, nebare kala, mewa jono re, biasa kengo, biasa keng nukbat to, lilu mesyuho jono, selebi biasa cene. Nampak cakap balai soi, nampak tung cakap, ayam biasa keng nukbat to mesyuho busoi luri ga, acuane pihcara, so biasa mana nukbat to macam tu yar. Adi acuh ni cingu le ceno cime soin, tercuri tercuri pada biar ni mara luri ka biasi cama lo biar eh, hote nak kulum mana mara, mema sekar mara acuh ni le lo biar eh kama siayu terangga pemahamah hobi me pemahas sekar ayam tore, jisu lo cak tu pada pada biar ni kama nak kubat tom sini luro di acuh ni pihcai, acuh ni le suraga si boy itu kulum lo amnya ting macam dahu biar ramah hobi. Kau tu ada macam apa? Biar ramah aku. Acuh ni le, sura kau biasi songsong, tuar aku biar apa je. Elo mew pih pih aku di tua mew ya, jangan kaji dongsen ni ngai naseng ama. Di moshi ka tina tau mama tapi lo, di pinya tu seba tuar yu le. Tuar yu bi lo, sini lah kan ni mah pih aku tu cuci biar lai de. Mian sen tuar lo, awam lo, ni lo mew le, isu lo mew le ka pih cina pih ni jawi lo tu gua biar le. Emah tu rezin lah dek kama, lantau emah sah ni dek, yosu tu lembut tiu, awam bapin ni lembut tiu, atan ni roja ni dek, yosu wa ada sejuk jodan lah, di awam boleh kandan lah lo biar dek, nampun tu rezin yau tu dek kama, wanai siaga, arung, moshi aku usang biro Israel umur dek, nuah dengen yuk, no yuk tu kuku biro tu rezin awam boleh kandan jah. Ijib nengang kan itu logo keting kere piaga thora piam hodo bermain ece madura di nuayuk ber, itu lo dulu ni piat kinci ma, oh bim ma jare, eti cima dulu ye anita ga dima, kena jono biar di, tukang jangan kaji nesaku, banyak sesi tema biar piat hare, acu neja me sur eti cini gu biar apa de, piat kini nuk baca, chance aku jono ye atino. Jenuh ye lupa si, jenuh mita su, no, cawan ni mah, nukupat jo, jansa aku, mabiora usoin luriga, acuane ramai, belu acuane meleso, eti cima de luriga, jenuh papiya mana di tempat yang jantung seni, jenuh alam tu yang re, tuju arun di lumia ku, yang dulu si mau naik, awud desa aku, cut sedi piye, awud desa aku, cini si cajang aku, moshi mino kahre, di mana jenuh pada kama luriga, awud cini si jare. Luri sih mah, jenuh awis sama sih usus, belok sih saya kau nih. Jenuh ye ane cete, jenuh ye cete, alu bodoh abi. Adi cini ni gua biar apa ni? Piaya nuku pada jenuh mida semua masih rabu. Piaya nuku pada jansa, piaya caw mah masih rabu. Jenuh lupa sih mah masih rabu. Jenuh caw mah masih rabu. Nasu jenuh nengga mah masih rabu. So jenuh apa wujud mah? Sih saya kau nih luri pi lalai me. Nau. Jenuh ha biasi la jalan me, now attain a good no out of control lo biar, attain culu me arau, laut china laut deh, terjau di tiada tuji masa, now song ma panai song thale thale, tiada tuji masa, now tiada tuji masa jenuh di cide kama, adi cima arai, Israel umur deh ha, bayi masih dek terjau ni tiada tuji masa, now thama ya suin matain kama. First Samuel matain kima, dia tu cuma sahaja. Adi cima Israel umur dia, siapa yang masih ada terjatuh ha, pihcina pihcara. Ruta cima, no, dia tu cuma sah, semua soin. Dia tu cuma sah, kanji nasete apa inge? Nasib ngama, emas songdo abit dia tu cuma saga, ruta matang keno. Tuka lana, itu rela, simbiyamasi, ludaing, mimisik elu, si dia tay,
ပြုတ်လေတတိတဲ့ဖျားနှုတ်ကပတ်တော်ကျွန်တော်တို့အသိတော်မှာမရှိတော်ဘူးမိသားစုမှာမရှိတော်ဘူးကျွန်တော်အဖွဲ့အစည်းမှာမရှိတော်ဘူးကျွန်တော်နိုင်ငံမှာလူမျိုးမှာဖျားနှုတ်ကပတ်တော်ကျန်းစာမရှိတော်ဘူးဆိုရင်လူတွေကဘယ်လိုနေတော့မလဲဆိုရင်မိမိစိတ်အလိုရှိတဲ့အတိုင်းပြုတ်တော့မယ်တဲ့ကျွန်တော်တို့ကုချိန်မှာကိုစိတ်အလိုရှိတဲ့အတိုင်းပြုတ်ကြည့်ဆိုရင်ဘာဖြစ်သွားမယ်ထင်လဲကိုစိတ်
Eri jono ro ko thain thar nuk batto jono mita su twa jono bo a twa a ye chi so nuk batto ko jono re ni sin tat ta ma mya mya pyo pho lo de amen mya mya cha pho lo de mya mya yut pho lo de chan sa lut yut da mya bi chan sa phat da mya bi so ra ma shi ba taim ma phat de da ba shi de eri nuk batto ha di ni jono ro ko myin tin be mae ya phit de eri nuk batto ha jono ro ko ကောင်းကြီးပေးမဲ့အရာဖြစ်တယ်ကျွန်တော်တယောက်ချင်းစီတိုင်းကိုကျွန်တော်ရဲ့အသင်းတော်ကိုကျွန်တော်ရဲ့နိုင်ငံကိုအဲ့နှုတ်ပတ်တော်မရှိတော့ဘူးဆိုကျွန်တော်ဟာပျက်စီးကြမယ်အထိန်ကိုလွတ်သွားကြမယ်နောက်ပြီးတော့ယူးကုန်မယ်နော်ရိုင်းဆိုင်ကုန်မယ်အဲ့ဒီအစ္စရေလလူမျိုးတွေမောရှေတောင်ပေါ်နေဆင်းလာတဲ့ခါသူတို့အောက်မှာအဝတ်စားမရှိဘူးဖြစ်ချင်တိုင်းဖြစ်တယ်လူတွေရှေ့မှာရှက်စရာတွေဖြစ
ไม่ยอมเชื่อบุตรมาไม่ยอมเชื่อมั่งหูแต่ไม่ยอมมันไม่ได้ยอมเลยจ้าพี่อันนี้ปัดตัวเนรลาเลยเลยจันทร์ว่ายังสั่งลาเลยเลยแบบเพื่อนกูกูกูรับลุยเชื่อลุยเต็มไปไหมวันนี้ไม่สั่งมายังลาไหมวันนี้ไม่สั่งยังลาไปส่วนกายไม่สั่งอะไรยังลาเลยวะจันทร์รู้เลยจูเนรลาจ้าไหมส่วนจันทร์พี่พี่จันทร์เนี่ยเที่ยงชั่วโมงไม่รู้กูเข้ามาตอนไม่ได้ยังเที่ยงชั่วโมงแค่เดียวเนาะ ตรงนี้เนี่ยเป็นสิ่งที่อเมริกาคนสุดโต่งอาคนเราเปลี่ยนเลยอเมริกาคนสุดโต่งเลี้ยงอาคนเราเปลี่ยนเลยทุกคนจะรู้เลยอาตมาเนี่ยเที่ยงชั่วโมงเปลี่ยนเราไม่รู้ทุกคนนกปัตตานี่เที่ยงชั่วโมงเปลี่ยนเราเปลี่ยนเลยทุกคนเลี้ยงมาสิเช่นเดียวกันตอนนี้เรื่องการเทรนนิ่งเปลี่ยนแต่ในอเมริกาจะใช้เสียงมันหรือเปล่านกปัตตานี่เป็นอเมริกาเปลี่ยนไปว่านกปัตตาก็ต้องรู้กูเที่ยงตัวมาเปลี่ยนเลย นกปัตตาก็มีอเมริกาเลยตอนนี้เรื่องนกปัตตาก็มีอเมริกาจ้าเลยเบี้ยวเลยยงจิตุลูฮะเที่ยงชั่วโมงพิจารณาเที่ยงชั่วโมงออกมาสิเลยอาชินชินเลยเต็มเนี่ยเด้นาคันเชื่อแต่จ้าสีลามาพิจารณาพิจารณาเกี่ยวกับนกปัตตาไม่สีลาบุษย์เนี่ยจันโอแต่จ้าเบสิชินเลยพิลามะเที่ยงชั่วโมงลุตตัวเมย์ยันสั่งลาจ้าเมย์ยูโกงเลยเมย์นับไปรอ ปลุกมาเที่ยงชั่วโมงไม่อะไรรู้เลยพิลาเลยไหมส่วนจันโอพี่พี่จันเนี่ยพอไปดูมาน้องส่งเช็คกับอะไรส่วนเตียร์เราก็สั่งตัวตุ่มก้าเมงกลาสีพี่อาทิตย์นามาตายอยู่บงจีบาสิไอ้ยังนึกว่าส่วนที่ขณะจันโอพัดตัวอีตุ่มจันแค่จีนสักกูไปเงี้ยเสร็จสิลูกพี่อะไรเข้ามามีอะไรที่จันโอก็ปัทมาไปไม่อยู่เลยพี่อะไรดอกไม่ใช่เลยรู้ดีพี่สิจ่ายส่วนพี่เราหน้าก้าวจันโอเลยกัดกัดจีบันส่วนพี่จันโออยู่จ้าเลย แต่เจ้าเล่จันโอเด็กแบบพูดในคำว่าพี่ยังนกปัตตาที่บาร์ที่พี่ลาเลยส่วนยูบายองในพี่ลาเลยปันใดในพี่ลาเลยโปรเจกต์ในพี่ลาเลยที่จันทร์สาวกจันโอเลยสะสมพลังในคำว่าพี่ยังกินสะกับพี่ท่าเลยพี่เด็กตัวสุดว่าตัวเยี่ยเดียร์เราก็พี่ลาพี่เด็กส่วนจันโอเลยยามจันทร์สาวพลังในคำว่ากูรู้ชินเนี่ยจันโอว่าขาดเลยเนาะจันโอรู้คงอายาเลยยาวนกปัตตาคงอายาเราอย่างเก่ามาเลยแต่เมื่อคงอายาเราก็จะไปลงกูดออกมาขาดเลยส่วนไอ้ที่มาต้องไปสิเลยส่วนก
Kalau adik kakui bayang, kaji babio cinta lesu aku, atau kupu leh ya pide. Di ni ceno ru di kakui bayang oleh ceno cia. Cemian cemian ceno di lilu shoota kere, kakui bayang masoi. Tiara aku saudara tumuga menggalasi ini. Di mana tiara sura, tukan siaga bau bio cinta tenai. Jangan sah tau longgu, adu ma tu bio ma mau, adu ma tu bio le tiara sura, pinya tau di ko bio la pide. Pinya tau ko saudara tuga. Mengelar sihir itu biar apa le? Mengelar sihir tak tahu belum le? Biar sih le, cuci wala, nyeng tetek, luar sih mah pung tetek kau le. Alah mengelar sih cepat le. Alah mengelar sih le lupa bosui tu ye nuk kupat to, tu tu pun lima biar sih le, tu ye pinjat to apa le? Alah biar lo ha, siapa mengah pinjat tega malu debut ni le, lo mesti naik bawah le. Jono le pinjat tega lo biwa bi, jisuro jauh.
the King Crypto, eh? Getting Chingo, Yongji, Lakanchi, Abijan, or Pinya Dot, and Long Wamashiro. Didn't to Machina John Nico Monmajan, or Pinya Pian Chimpo Bioramo. Dima Pia the King, eh? Pinya Dot, do your commandments go? Sound a Luha Mingala, she day. General Pionne be not buying it, Kalle, Genoa, the can you check up? Chance out of Coco, General, the Chugo, General, Machino, General Machina, Yarebales, or Pinetto Seba, Machino, Chile Machina, Molino, Machina was a King Crit over Mighty Gisamaro, Long Lala, Yati Light Dome, Sir Reginald Machido, Carmo Machido Pinetto Sebago, Piata King, Pinetto, Oma, General Machido, we may Pinetto, select Pitara, Chongshire. The Galati Oras are Kanji Tong and Salima, so Pinato, yet you check out young Gonor, Balasu, eh? The King Crypto Tango, poor at Yapit, Piatkin Nama, Dio Bongi Basi. Didn't Piatkin, or the King Crypto Tango, poor at Yard, Benamuton or Dibule? Pinato, the Babishi, no, I won't say a gone. Did it your daughter be getting Jimmy Yabu, so in the la, Pinato Seva, then Biva. Eddie Pinato Sevaga, General Tata Mirigo. Getting Chiyabo Lobima Hobene, the King Crypto Sango, Bobim at Yare Pite. The King Crypto Tango, Bobim at Yare Pite, Pinya Dori, what you know, Dini Papillo, Lilu Shoot, Taja, the Les or General Piambido, the deep in it, Kunga Beachin. General Indy Maro, Pinya Dorse, what Tatin, Tayama Pite. Eddie Lau Yiji Lo, Piatkin, Lenu Dog, or I net Dina Domoma, Moshi, is really muted at Piatkin, Yaka Pite. Eddie Pinya Dogu, getting Chin Yau Babi, so regional rule, no? Dialu, the web yoram, Mojono lepar, Jonomi Bari leparke, Pinya Dogu, Jono Machido. Now, Womatano, Jana Pine, let Pinya Dosson Jodolite. Maro Pinya Dog, Oma Machido. Time Eddie Pinya Dodi had denied Jono Rugo, a Jobini Leshire. The King Crittosi go Bonica Popire. The King Critto Hajan Rugo, get him by name. The King Critto go Po Ago Popire. Getting chin, the Nani Valachiwala, General, Pinya Dom, Shibu Sui, Lurigo, Nino, a Pishiris or Blue Jono Biam. A Shimboluga, Oyoma or Rasa, Kanji Kuning, Kunima Sui, Topi, a Bedo, Bioyan, Mini, whom you got, Pinya Tia, Night, a Pishi the Lord, a Pit Machine, ya, Doyar, Pinya Tia, Apin Darling, a Pit the Bobo, Nadi Ya, E, a Bedo Ni, whom you got, Loba, same machine, who Pinya Tiama Sole, Loba Tia, Loba the Bobo, Namati. Surely, Pinya, the Mabion Lake, Dede Ludi, Pinya, John Charlie, come, Yasik Surino, Dinido Malabu, Tanoye, a goji, Gotangam, to Biobia, to Mabion Lake, and Nonga, one of Utangama, Siamosh, Siao, Siamoses got to Pinya to John, Yambure, a bit John, Yambioshima, to Tatu Chin at the Bura. Jisu or not to get up, Piakin, low looked up here. Pinya to got to Tema, Nilo, Tainu, Miao, a low looked at the job. To at the Lumio Pilara Pide. The Pinato, a low loaching reaction Pide. Pinato, ha, the King Crittosi go Polo, the King Critto go Pobido, Ago Chinla, Aunt Jonorugo, Tom Bobe, a ya Pide. Mitasuma, let Jonor Tata Midi, Jonoruya, Mitasu Tema, Jonor Swimu Tema. Getting Chim Tidu, the King Critto go getting by Champi, Yongji Lekan, Chimishi Devu, Pinato, go to Mine Kama. Oh, Pinya Apin Naro, a chinti la Apin. Taura at them, Yana in Balas or do Nale Lama Pide. Glitung a lady go, Miamiaswa, General Tim Bipolore, Pinato, General Rugo Raina Bene, Pinatorigo, Pianbi Lilapo, Yan Yichi, Pinatorigo, Genori, Pimatawa, General, Kua Pichene. The Jan Dodan Siaga, the Yaro will sound out to Muga, Mingala she, Mingala she at Tata, Kana General Biodolo, one meal at Tata, Ning Tata, Tata, Chue War at Tata. Diarigo Piatkin, Pissi, my pide. Eddie Pinya Dorigo, generally, meat metabo, general Biobiachine. Hobby, general, Chansa Apin, the Lawa Pide, Soro, Nitima, generally, generally at Dino, generally a meatasu, generally, the Alchinsi die, no, the town, Senegan, and the town Satoma, Bobido, do tete at the Tajano, she see, she chine, no, you buy on a titty tachine, generally, Pelobiomale, Simangane, Miamias or Tachine, a young gombare. Eddie Yari, D.
Dini jenuh ni, kena tabi lo, jenuh ye mita suma, jenuh ye ating lo ma, jenuh yau sin ni ma, niti ma, piaya nuk kubat jago, miam miam, ayengar eh nasa tungsa, pobiar eh tu lepipu jenuh jubayong thaca ya, why not? Macam mula, adi lo kau ni jubayong so jenuh si masih lo ma mau, jenuh jansa dia ko dap, akan cik akan mepade so, dini ma jansa bupa ya, jenuh jenuh jare ma, alaba talaba. Sengam ni, mana ni selau biar esok kunci ma. Nukbat juga jono ni, naik walau biar ya. Nukbat orang jono suy ni ya. Online ni tuar esok ma. Nukbat orang ni sini ya, jono pobi dia tuar ya. Hello, long besoy, jono ye tetap ma. Ajo ne change so asil ma mau. Biar kita kongji deh ya, jono ye tetap ma. Miao miao so asil ma pilih. Biar kita change logo nale ma pilih. Jono ye tetap ha pobi dia min ma ma pilih. Jansa di pihak yang nak buat tu, apa yang memalai le lumiu le, memang yang susah sih le. Aite macam orang kecintai ini dah le, memang orang macam sih le cintai ini dah le. Pihak yang nak buat tu, apa yang macam orang ye, ada tak, buat ada tak, memalai apa le. Di ni orang ni memalai bilok gua kau yang macam mana nak buat tu, orang sumpi lain macam tu, tu tanah siapa tu lo, aju ne cint, orang cintu dia apa le. Orang ye, mida semua le tu ni dekau me. Jansa kau jono memang biar ya. Jansa jau jono memang nak tahu ya. Alu soin, tu tan siapa biar letai. Jono ha, mingla si dia tu, pihak yang kongji ko kan saya le tu le pihak si le jau. Tu tan kongji ni seko, pengen sesuai apa, yau selain ko jono kuah bici ne. Nukbat jau apa yau selain ko pihak yang selebih kongji bebas.